မင်္ဂလာပါခင်ဗျာမြန်မာဒုစံအပေါ်ပစ္စည်းဌာနမှာကြိုဆိုပါရစေပထမဦးဆုံးအနေနဲ့ကျွန်တော်မိတ်ဆက်ပေးချင်တာကတော့ Foreign Light 12 Force Bike 9ပေ9ပေနဲ့ Wiring ဘိုင်းနဲ့ပတ်သက်တဲ့အပေါ်ပစ္စည်းလေးတွေကိုမိတ်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်လည်းအတူအဆုံးထိ live ပါကြည့်ပေးဖို့ဖိတ်ခေါ်အပ်ပါတယ်ခင်ဗျာဒါလေးကတော့တရုတ်ပြည်မကြီးမှာအစ်စ်ရောက်ရှိလာတဲ့ Foreign Light 12 Force Bike 9ပေ9ပေရဲ့ Wiring ဘိုင်း Original အပေါ်ပစ္စည်းလေးပဲဖြစ်ပါတယ်ခင်ဗျာဒါကတော့ Foreign Light 12 Force Bike 9ပေ9ပေရဲ့နောက်မီးကွက်လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ဗမာမီးကွက်လေးဖြစ်ပါတယ်ခင်ဗျာဒါကတော့ Grind Sensor လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ LS Switch လေးဖြစ်ပါတယ်ခင်ဗျာဒါကတော့ရှင်းမီးကွက်လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Mindless Switch လေးဖြစ်ပါတယ်ခင်ဗျာဒါကတော့ Exhaust Sensor အရှိလေးဖြစ်ပြီးတော့ဒါလေးကတော့ Exhaust Sensor နောက်ဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Aircon Clock On အစုံလေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Wire ထုတ်အရှိလေးဖြစ်ပြီးတော့ဒါလေးကတော့ Wire ထုတ်အနောက်လေးဖြစ်ပါတယ်ခင်ဗျာဒါကတော့ View Led Coin လေးဖြစ်ပြီးတော့ဒါကတော့ CRI မီးလုံးအောင်လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Dynamo လေးဖြစ်ပြီးတော့ဒါလေးကတော့ Air Compressor လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Step Motor လေးဖြစ်ပြီးတော့ဒါလေးကတော့ Carburetor လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Carburetor Switch လေးဖြစ်ပြီးတော့ဒါလေးကတော့ Carburetor Sensor လေးဖြစ်ပါတယ်ဒီလေးကတော့ Force Bike 9ပေ9ပေရဲ့ MP3 ကက်ဆက်လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ Plug Jaw လေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့ဘေးကောင်းမီးလေးဖြစ်ပြီးတော့ဒီပစ္စည်းလေးကတော့ဘောင်ကမ်းမီးလေးဖြစ်ပါတယ်ခင်ဗျာဒါကတော့ Motor Valve ECU ကလေးဖြစ်ပြီးတော့ဒါကတော့ engine ရှင်းမောင်းလေးနဲ့နောက်မောင်းလေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့ Foreign Light 12 Force Bike 9ပေရဲ့ dashboard လေးဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ Foreign Light 12 Force Bike 9ပေ9ပေရဲ့ body ဘိုင်းနဲ့အောက်ပိုင်းပစ္စည်းလေးတွေကိုမိတ်ဆက်ပေးတော့ပါမယ်ခင်ဗျာဒီပစ္စည်းလေးကတော့ Foreign Light 12 Force Bike 9ပေ9ပေရဲ့ Aircon ရေတိုင်ကြီးလေးဖြစ်ပါတယ်ခင်ဗျာဒါကတော့ Aircon fan တိုင်ကြီးလေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့ခေါင်းကန်နောက်ကြည့်မယ်လေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့နောက် brake issue ထိုင်ပါလေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ချုပ်တွက်လက်မောင်းလေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ exhaust ကြောက်စကားလေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့ shape brake issue အောင်လေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့အောက်ရှဲလေးဖြစ်ပါတယ်ခင်ဗျာဒါလေးကတော့ဗီဒီကာပတ်တာလေးဖြစ်ပြီးတော့ဒါလေးကတော့တကားထိုးလို့အစုံလေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းကတော့ manufacturer ကိုင်းလေးဖြစ်ပြီးတော့ဒါကတော့ rubber တန်ကိုင်းဖြစ်ပါတယ်ခင်ဗျာဒါလေးကတော့ rubber ရဲ့ကိုင်းပါလေးဖြစ်ပါတယ်ဒီပစ္စည်းလေးကတော့Foreign Light 12 Force Bike 9ပေ9ပေရဲ့ electric lazy ဖြစ်ပါတယ်ခင်ဗျာဒါလေးကတော့ gear ထိုးတဲ့အောင်လေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့ upper glass အောင်လေးဖြစ်ပြီးတော့ဒါလေးကတော့ gear ထိုးချိုးနဲ့ fuse လေးဖြစ်ပါတယ်ခင်ဗျာဒီပစ္စည်းလေးကတော့ step whip ဖြစ်ပြီးတော့ဒါလေးကတော့ step whip ပင်နေလေးဖြစ်ပါတယ်ခင်ဗျာအခုလို့ကျွန်တော်လည်းဒီအဆုံးထိ live ပါရရှိပေးတဲ့အတွက်လူကြီးများကိုကျေးဇူးထူးမြတ်တင်ရှိပါတယ်ခင်ဗျာ Foreign Light 12 Force Bike 9ပေ9ပေရဲ့အပေါ်ပစ္စည်းတွေကိုဆက်သွယ်မြင်မြန်မှယူနေဆိုရင်တော့အောက်ပါပေးထားတဲ့ဖုန်းနံပါတ်တွေကိုဆက်သွယ်မြင်မြန်စုံစမ်းနိုင်လို့ချက်ပေါက်တင်လဲဆက်သွယ်မြင်မြန်မှယူနိုင်ပါတယ်ခင်ဗျာ